တုတ်ဆောင်တဲ့နေရာမှာသူတို့ကဘောဘော်လေးမဟုတ်ဘူးကောက်ရိုးမီးတွေနဲ့တက်လာတဲ့လူတွေမဟုတ်ဘူးတံပတ်တွေနဲ့တက်လာတဲ့လူတွေမဟုတ်ဘူးသိရမလားအဟတကယ် market ကိုဒါကိုသဘောကျခဲ့ရလားအဲချတယ်ပြရချာ market တို့မဖွေးတော့ကျွန်တော်တကယ်သဘောကျချာအနုပညာရှင်တွေကြံသေးတယ်တကယ်ကိုဟိုဗောတုတ်ဆောင်တဲ့နေရာမှာသူတို့ကဘောလေးမဟုတ်ဘူးကောက်ရိုးမီးတွေနဲ့တက်လာတဲ့လူတွေမဟုတ်ဘူးတံပတ်တွေနဲ့တက်လာတဲ့လူတွေမဟုတ်ဘူးသိရမလားအခုချိန်မှာရုပ်ရှင်တွေနားထားရပေမဲ့လည်းပြည်သက်ကဲအပင်နှစ်သက်မှုကိုယနေ့ထိခိုင်ခိုင်မာမာရနေတဲ့အနုပညာရှင်စစ်စစ်တွေတကယ်အနုပညာစစ်စစ်တွေနဲ့ပြည်သက်အပင်မှုရဲ့အပိပူနေတကယ်ကိုဒီလောကထဲမှာရက်တိတိနဲ့လူသားတယ်ကျွန်တော်ကိုယ်တိုင်လည်းတကယ်ကိုအားပေးတယ်နှစ်သက်တယ်သူတို့နဲ့သူတို့အချိန်မှာအာကိုအရန်ကြိုက်တယ်လူပညာရှင်နဲ့တို့မျိုးတွေ့ရရလိုက်မယ်လို့မထင်ထားဘူးပေါ့နော်အဲ့လိုမျိုးရရတဲ့တွေ့ချမှုလို့လည်းကိုကိုလည်းကိုကျင့်တတ်တယ်အဲဘယ်လိုပြောမလဲမကင်းနဲ့အဲ့တော့ကျွန်တော်တွဲပြီးတော့အခုမှမဟုတ်ပါဘူးအရင်ကရက်ခဲ့ဘူးတာပါအဲအဲ့ခါတော့ကျွန်တော်အမလည်းဆုံတယ်ရမ်းပြောတယ်အမလည်းအဲအမြဲတမ်းကျွန်တော်တို့ကိုအာမောင်လေးဘလို့နေအမကျွန်တော်တင်ပေးအောင်နော်အဲဟုတ်ကဲ့ပြောပြပါဦးညာဟာကိုယ့်အိုက်ဒေါ်လေးဖြစ်တာဆိုတော့အာမကင်းနဲ့တွေ့တဲ့ခါမှာဆက်လို့ရှာပြီးချိန်တာရှိလားအဲ့လိုတော့မရှိဘူးဗျအဲ့လိုမျိုးကျွန်တော်မကင်းနဲ့တွေ့ချိန်မှာကျွန်တော်ပြန်တာဝမ်းသာတယ်ပြောတယ်ငါကိုမနဲ့တွေ့ရပြီဆိုတော့လေအဲ့လိုမျိုးအစကားတွေပါပြောပြတယ်အဲမကင်းရှိရနေပြီးတော့လေအဲစနီးနာဖြစ်တယ်ပေါ့နော်အဲ့လိုမျိုးစောင်းဝင်ရှောင်းဝင်လေးတွေပေါ့အဲဟုတ်ကဲ့ခင်ဗျာဟုတ်ပါဘူးသူတို့ကားတွေရောကြည့်ပါကြည့်ကြည့်ဦးတာဗောဟာဒါတနိုင်ငံလုံးအပိနေတဲ့လူတယောက်ကအဲဒီလိုမျိုးဘယ်လိုပြောမလဲဟိုကားကောင်းလေးအများကြီးရှိရလေအဲ့တော့ကျွန်တော်လည်းမကင်နဲ့ပတ်သက်တဲ့အဲကားလေးမကင်ပြီးတော့အကယ်ဒမီရတဲ့ပုံရိပ်လေးတွေကြည့်ပြီးတော့ဝမ်းသာတယ်ဗျာဟုတ်ကဲ့ပါနောက်တစ်ခါအောင်မလားတော့ဆိုတော့သူတို့ဆိုလို့ရှိရင်တကယ်ကိုဗောဒီနိုင်ငံပြည်ပေါ်မှာခိုင်အောင်မလဲတို့ကြားနေတာကောက်ရုံမဟုတ်ဘူးလို့ပြောတာဗျာဒါတော့ဒီအဖြစ်မှန်အပြည့်မှန်လားရှိတယ်ဟုတ်အောက်ခါလည်းပြုဟုတ်ဟုတ်ဆက်ကြတော့ဗောဘယ်လိုမျိုးဒါရီကရှင်းရှင်းလေးပေါ်ပင်လိုက်တာပေါ့ကျွန်တော်ကပေါ်ပင်လိုက်တာတဲ့မှာမပေါ့အဲကျွန်တော်ကကိုနိုင်လည်းပေါ်ပင်မလုပ်ခဲ့ဘူးကျွန်တော်လည်းပေါ်ပင်လုပ်ရတာပေါ့ဒါမှမပေါ့အဲ့တော့ဟိုဒီခစ်ကတော့ဟာပေါ့ရေစီးချောင်းလေးတစ်ခုတော့လိုက်ရတာတော့ကျွန်တော်လက်ခံတယ်ဒါပေမဲ့အဲ့ဒီဟာမှာပေါ်ပင်လမ်းချောင်းဆိုတာရှိသေးရဲ့အဲ့ဒီပေါ်ပင်လမ်းချောင်းကိုကျွန်တော်မလိုက်ချင်ဘူးအဲပရိသတ်ကလည်းအဲ့ဒါကိုအားပေးရဆိုရင်လည်းတန်ပတ်နဲ့ပဲအားပေးတာတဲ့မှာသူ့အချိန်ပြင်သူရက်သွားမှာပဲပေါ်ပင်ဆိုတာဒါပဲလေအချိန်တစ်ခုရှိတယ်အချင်းတစ်ခုပြင်ပြီးပါမှာပဲအဲ့တော့ကြောင့်မလို့ကျွန်တော်တို့ကကိုကိုတိုင်းဒီနုပညာဝါသနာပါတယ်စစ်မှန်တဲ့လက်ခုပ်တန်နေနဲ့စစ်မှန်တဲ့အားပေးမှုပဲလို့ကျွန်တော်တို့ကြောင့်မလို့အဲတံပတ်တွေကောက်ရုံးပြီးကျွန်တော်မကြိုက်ဘူးကျွန်တော်ထင်းကိုမီးချိုမလားကြားကြီးပဲလေမီးသွေးကိုမီးချိုမလားကြားကြီးပဲလေသိရမလားကျွန်တော်တို့အဲ့တိုင်းမှကျွန်တော်သွားမယ်ဗျဟုတ်အဓိကတံပတ်တစ်ခုကုန်တဲ့အချိန်မှာရက်သွားတယ်လို့ပြချင်ဖြစ်ချင်ဟုတ်တယ်ခင်ဗျဟုတ်ကျွန်တော်တို့ကတကယ်ဟို like click တစ်ချက်နှိပ်ဖို့ဆိုရလဲရှင်းပြခက်ခဲပါတယ်အဲပေးဖို့ခက်ခဲတယ်အရင်အလကားရတယ်တည်ရမနှစ်ကလွယ်ကူတော့မှတော်တော်မှပေးကြအောင်လေအဲ့ချစ်ပါအားပေးအဲချစ်တကယ်ချစ်မှအားပေးမှာလေအဲ့တော့ကြောင့်မလို့သူတို့တွေဒီလိုက်ရအောင်စူးစမ်းရဆိုတာလေလုံနိုင်ရဆိုတာတကယ် appreciate လုံနိုင်စရာတခုပဲလေကျွန်တော်တို့ကြတော့အဲ့လိုမျိုးအတွက်မလုံနိုင်အဲ့တော့သူတို့ရှိရတင်ရွတ်မှဟာလေးလည်းရှိရပေါ့နော်အဲ့တော့ကြောင့်မလို့အဲ့လိုလုံတဲ့လုံနိုင်တဲ့လူတွေကိုလည်း appreciate လုပ်ပါတယ်ပေါ့နော်ဒါမဲ့ကိုတိုင်ကတကယ်ဝါသနာပါပြီးတော့ဒီလမ်းကြောင်းပေါ်မှာရှောက်ကျင်နေဆိုတော့အဲပေါ်ပင်မလိုက်ကြပါနဲ့လို့ပဲအဲကိုယ့်ရဲ့ညီငယ်ညီမလေးတွေကိုပြောချင်ပါတယ်ဟုတ်ကဲ့ပါကိုယ်ကကြတော့ဒါ social media ကိုကြတော့ဒီဘလို့ပုံစံမျိုးနဲ့တုံးပြလဲပေါ့နော်အဲကျွန်တော်ကဒီ social media မှာကျွန်တော်ရဲ့မိသားစုလေးအကြောင်းပါမယ်အဲဒါကတော့ပြည်သက်နေနဲ့ထိတွေ့တင်တယ်လေပြီးတော့ကျွန်တော်အကြောင်းလေးပါမယ်ကျွန်တော်အနုပညာလှူရှားမှုလေးကျွန်တော်ဘလို့လုပ်နေရဆိုတာလေးပါမယ်အဲပြီးတော့ကျွန်တော်ဟိုတခါကြရင်အဲကျွန်တော်ကိုပိုင်အလူလေးတော့ရှိတယ်ပြကျွန်တော်ဒါပေမဲ့ကျွန်တော်သိပြီးတော့အတားတွေသိမတင်ပြဘူးကျွန်တော်ဘလို့အလူတွေတင်တာများလဲဆိုတော့အဲ့လိုမျိုးပူပေါင်းပြီးတော့လှူတဲ့အလူတွေကိုကျွန်တော်တင်ပြတာများတယ်သူတို့တွေလည်းကျွန်တော်ကိုလာပြီးတော့အလူငွေထည့်ထားကြတယ်လေဘယ်နေရာမှာဘလို့လှူပြီးတော့အလူငွေတွေကိုဘလို့တုံးချတယ်ဆိုတော့ကျွန်တော်ဖျားတင်တယ်ကျွန်တော်မြင်တယ်အဲ့ဒါကြောင့်မလို့သူတို့လည်းကြည့်ကျင်တယ်လို့ကျွန်တော်ထင်တယ်အဲအဲ့လိုမျိုးအလူတွေဆိုကျွန်တော်လုပ်ဖြစ်တယ်ပေါ့ခင်ဗျာဟုတ်ကျွန်တော်ကတော့ကျွန်တော်ရဲ့ Facebook လေးတွေကိုအဲအဲ့လိုမျိုးနေရာလေးမှာကျွန်တော်တုံးပြတာများတယ်ပြီးတော့ကျွန်တော်အလှတပ်ပုံလေးတင်တယ်ပြီးတော့ကျွန်တော်အွန်စင်းပေါ်ကအမှတ်တရအဲကွင်းအမှတ်တရလေးကျွန်တော်တင်ပြတယ်အဲ့လိုမျိုးလေးပေါ့တခါကျရင်ကျွန်တော်ပရိသတ်တွေကိုလွှမ်းရင် live film ဖြစ်တယ်အဲဟုတ်ကဲ့အဲ့လိုမျိုးလေးဟုတ်